Hello အားလုံးပဲမင်္ဂလာပါ MITDC ကိုမြတ်တန်းကြားနေပြီးတော့ကြိုဆိုပါရစေညီမကတော့မနက်စုစုမော်ဖြစ်ပါတယ်ညီမအခုပြပြပေးတော့မှာတော့ပုံမှန်တိုင်းလေးပါမယ် file ကနေပြီးတော့ new ဆိုပြီးတော့ control N နဲ့စာရွက်လေးယူလို့ရသလိုညနေပြီးတော့ create new နေတယ်လေစာလေးယူလို့ရပါတယ် create new လို့နှိပ်လိုက်ပါနှိပ်ပြီးတော့ရှင်တော့ဒီညာလေးမှာ photo ရွေးပါမယ်ရွေးပြီးတော့ရှင်ဒီမှာဖိုးစေးစာရွက် site ကိုဒီနေရာလေးကနေပြီးတော့ယူလို့ရသလိုဒီ box လေးမှာလည်း white မှာဆိုရင်4ဆိုပြီးရေးပါမယ်ပြီးရင် keyboard ပေါ်က tab လေးနဲ့ခုံမယ်ပြီးရင် save ဒီနေရာလေးမှာ inches ကိုရေးပေးရပါမယ် resolution ကကြောက်300ထားပေးပါမယ်ဒီမှာညီမတို့ကဓာတ်ပုံလေးပုံစံထုတ်မှာမလို့ဓာတ်ပုံပုံစံရေးမှာမလို့ RGB color ရွေးထားပေးပါမယ်ပြီးရင် 8bit ဒီနေရာလေးမှာ white ကိုရေးပါမယ်ပြီးရင် create ကိုနှိပ်လိုက်ပါဒီပေါ်ဒီဖိုးစိတ်ထားတဲ့ဟာလေးကိုအလျာလိုက်လိုချင်တယ်အလျာလိုက်လိုချင်တယ်ဆိုရင်တော့ဒီပုံလေးကိုရွေးပေးလို့ရတယ်လို့ဒီနေရာလေးမှာ landscape ဆိုပြီးတော့လည်းရွေးပေးလို့ရပါတယ်ငယ်လို့ downlight လိုချင်တယ်ဆိုရင်ဒီဘက်ကနေရာမှာ portrait ကိုရွေးပေးလိုက်ပါပြီးရင် create ကိုနှိပ်လိုက်ပါဒီလိုဆိုရင်တော့ size လေးရ downlight လေးရလာဖြစ်ပါတယ်နောက်တစ်ခုအနေနဲ့အခုနောက်ကျတော့ create new နဲ့ယူတာပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ file ကနေပြီးတော့ new ဒီဘက်ပေါ်ဆိုရင်တော့ control N နဲ့လည်းယူလို့ရပါတယ်ညမှာprintကိုရွေးလိုက်မယ်ရွေးပြီးတော့ file မှာကြတော့ section height မှာကြတော့24ထားလိုက်ပါမယ်ထားပြီးတော့ညလေးမှာ inches ကိုရွေးပေးမယ် color မှုရွေးတဲ့အခါမှာဒီမှာ V9 တွေပါ V9 တွေဆိုရင်တော့ CMYK color ကိုရွေးပေးရမှာဖြစ်ပါတယ်ဟိုက CMYK color ရွေးမယ်ရွေးပြီးဆိုရင်တော့ V9 ကဆိုရင် resolution က82 100ထားပေးရပါတယ်ညီမတော့82ပဲထားလိုက်ပါမယ်ပြီးတော့ရှင်တော့ create ကိုနှိပ်လိုက်ပါနှိပ်ပြီးဆိုရင်တော့မိရထားတဲ့စာရေး site လေးရလာပြီဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကြတော့ file ကနေပြီးတော့ open ဆိုပြီးတော့ပုံလေးတွေတောက်ယူတဲ့အခါမှာ file open ဆိုပြီးယူလို့ရသလိုဒီနေရာကနေပြီးတော့ open လေးကိုနှိပ်ပြီးတော့လည်းယူလို့ရပါတယ်ယူတဲ့အခါမှာဒီ folder desktop မှာယူရ folder လေးတွေကိုမိရပဲ site ထားခြင်းနဲ့ဆိုရင်ကြိုက်တဲ့ site ကိုရေးလို့ရပါတယ်ဒီနေရာမှာ large icon ဆိုရင်နည်းနည်းကြီးသွားပါတယ်ဒါမှမဟုတ်ဒီဟာအသေးလေးလုပ်ချင်တယ်ဆိုရင်တော့ small icon ရွေးပေးလိုက်ပါဒီမှာကြတော့အလဲလက်ဆိုင်ပဲဆိုတော့ medium icon လေးကိုရွေးပေးလိုက်ပါမယ်ရွေးပြီးတော့ရှင်တော့ဒီမှာပုံလေးတစ်ပုံကိုယူလိုက်မယ်တစ်ပုံလေးယူမယ်ဆိုရင်တော့အဲ့ပုံကလေးချပြီးတော့ open ကိုနှိပ်လိုက်အောင်ပါပဲတကယ်လို့နှစ်ပုံယူမယ်ဆိုရင် control လေးကိုဖိပြီးတော့နောက်တစ်ပုံကလေးချပြီးရင် open ကိုနှိပ်လိုက်ပါဒီလိုဆိုတော့ပုံလေးရလိုက်ဖြစ်ပါတယ်ပြီးလို့ရှိရင်တော့ပန့်တူလေးမှာရှိရဲ free for ပန့်တူလေးကိုပြပြပေးတော့မှာဖြစ်ပါတယ် free for ပန့်တူလေးကိုဆွဲတဲ့အခါမှာတော့မောက်ကင်ထားတဲ့လက်လေးကိုညီအောင်ထားရပါမယ်စာမဲ့နဲ့ဆုံးတဲ့နေရာမှာဆိုရင်0ပုံစံလေးအမှတ်လေးပြပါတယ်ပြီးလို့ရှိရင်တော့ click ထောက်ပြီးတော့ make selection ပေးပါမယ် make selection ကို2လောက်ပေးလိုက်ပါမယ် okay ကိုနှိပ်ပေးလို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ enter ကိုလည်းခောက်ပေးလို့ရပါတယ်ဒီလိုဆိုရင် selection ဝင်သွားပြီဖြစ်ပါတယ် selection ဝင်သွားပြီဆိုရင် create new layer နဲ့ layer တစ်ခုယူပြီးတော့ဆိုရင် color box လေးမှာ color လာထည့်ပါမယ် color box လေးကိုလာလိုက်ပါလာပြီးတော့ color box လေးမှာဒီမှာပြန်အောင်လေးထားလိုက်မယ်မိကျတဲ့တက် color ကိုရွေးလို့ရပါတယ်ပြီးရင် okay ကိုနှိပ်ပြီးတော့ရှင်တော့ keyboard ပေါ် order box လေးနဲ့ color ထည့်လိုက်ပါ selection ကိုဖျက်ရှင်နေဆိုရင်တော့ select ကနေပြီးတော့ဒီ select ဆိုပြီး selection ဖြောက်လို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ control D နဲ့လည်း selection ဖြောက်လို့ရပါတယ်
ဒါဆိုရင် selection လေးကပျောက်သွားပြီဖြစ်ပါတယ်ဒီမှာနောက်ထပ်တစ်ပုံယူပြီးတော့ဒီနေရာလေးမှာပန်တူးလေးနဲ့ဒီနေရာလေးမှာတစ်ခုဆွဲပါမယ်ဆွဲမဲ့နေရာကနေကလေးချပြီးတော့မျိုးဆွဲလိုက်ပါဆွဲပြီးတော့ရှင်တော့နောက်တစ်ခုနဲ့ကာဗေရှာပန်တူးလေးကိုလုပ်ပြမှာဖြစ်ပါတယ်ကာဗေရှာပန်တူးလေးကိုယူပြီးတော့ဒီနေရာမှာမြားကောင်းလေးပေါ်လာပြီဆိုရင်အော်ဒါလေးကိုဖိပြီးဆွဲကြည့်လိုက်ပါပြီးဒီလိုမျိုးခုံလေးပုံတန်လေးမိကြိုင်နေတဲ့ပုံလေးကိုလုပ်လို့ရပါတယ်ဟာမို့ control Z နဲ့ပြန်ဆုပ်ပြီးတော့ပန်တူးလေးနဲ့ညလေးမှာဆွဲထားတဲ့ဟာကိုကာဗေရှာပန်တူးလေးကိုယူပြီးတော့ဒီဟာကိုခုနကအော်ဒါကိုဖိပြီးလုပ်တာပါဒီကကြောင့်အော်ဒါကိုမဖိဘဲနဲ့ဒီလိုဒီအောက်ကနှစ်ခုအဆက်နှစ်ချက်ချထားတဲ့ဟာမရွှေ့သွားပဲနဲ့အပေါ်ကဟာလေးကိုပဲလိုက်ရွှေ့ပြီးသွားဖြစ်ပါတယ်လိုက်ရွှေ့ပြီးသွားပြီဆိုရင်တော့ဒီနေရာလေးမှာanchor point 2ကိုပြောပြပြသွားမှာဖြစ်ပါတယ် anchor point 2ကိုယူပြီးတော့ညမှာအဆက်လေးလိုက်ချပါမယ်ဒီမှာအပေါင်းလက္ခဏာလေးပေါ်လာပြီဆိုရင်အဆက်လေးလိုက်ချဒီလိုအဲ့လိုက်ချထားတဲ့အဆက်လေးကိုဖျောက်ချင်တယ်ဆိုရင်တော့ဒါကြောင့် delete anchor point 2လေးကိုယူပြီးတော့နေရာလေးမှာဖျောက်မဲ့နေရာလေးကိုမိုင်းနဲ့အနှုတ်လက္ခဏာလေးပြပါတယ်ပြလာပြီဆိုရင်နေရာလေးကိုနှိပ်လိုက်ပြီဆိုရင်ဒီမှာအဆက်လေးပျောက်သွားပြီဖြစ်ပါတယ်ပျောက်သွားပြီဆိုတော့နောက်တစ်ခုနေရာကြတော့ combat point 2ကိုယူပြီးတော့ဒီနေရာလေးမှာကလေးချအော်တာလေးကိုနှိပ်ပြီးတော့လုပ်ကြည့်ပါမယ်မျိုးမြားလေးပေါ်လာပြီဆိုရင်အော်တာလေးကိုဖိစရာမလိုပါဘူးနောက်တစ်ဆက်ကိုလည်းအဲ့လိုမျိုးလုပ်ကြည့်ပါမယ်မျိုးလုပ်ပြီးသွားပြီဆိုရင်တော့ဒီဟာလေးကိုပြောချင်တယ်ဆိုရင်အလွတ်နေရာလေးမှာကလေးတစ်ချက်ချလိုက်ပြီဆိုရင်တော့ပျောက်သွားပြီဖြစ်ပါတယ်ဒါကြတော့ combat point 2လေးကိုပြောပြပြီးသွားဖြစ်ပါတယ် combat point 2ကဒီမှာအခုံးလေးရဲ့ white လေးဆွဲရခါမှာသုံးပါတယ်နောက်တစ်ခုနေရာကြတော့ဒီဟာကိုဒီ layer ကိုတတိလုပ်လိုက်မယ်တတိလုပ်ပြီးတော့ခုနကဟာကြောင့် free form transform နဲ့လုပ်ထားတာနောက်တစ်ခုအနေနဲ့ပန်တူလေးနဲ့လှီးပြီးတော့လုပ်ကြည့်ပါမယ်Backကလေးထောက်ပြီး make selection ပေးပါမယ် make selection မှာ2ပေးလိုက်ပါမယ် okay ကိုနှိပ်လို့ရတယ်လို့ keyboard ပေါ်က enter ကိုခောက်ပေးလို့ရပါတယ်ပြီးတော့ရှိရင်တော့ create new layer နဲ့ layer တစ်ခုယူပြီးတော့ရှိရင်ဒီညမှာ color box လေးကိုလာပြီးတော့ color လေးထည့်ပါမယ်ခဲအောင်လေးထည့်လိုက်ပါမယ်ပြီးရင် okay ကိုနှိပ် keyboard ပေါ်က order box လေးနဲ့ color ထည့်ဒီမှာ color ဝင်သွားဖြစ်ပါတယ် selection ဖြောက်ချင်တယ်ဆိုရင်တော့ select ကနေပြီးတော့ဒီ select ဆိုပြီး selection ဖြောက်လို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ control D နဲ့လည်း selection ဖြောက်လို့ရပါတယ်ဒါဆိုရင် selection ဖြောက်သွားဖြစ်ပါတယ်ခုန free form ပန်တူလေးနဲ့လှီးတဲ့ဟာကပန်တူနဲ့လှီးတဲ့ဟာထက်မတိကျပါဘူးပန်တူနဲ့လှီးရတော့ပိုပြီးတိကျပါတယ်ဒါကြောင့်ပန်တူထဲမှာပါတဲ့အကြောင်းလေးကိုပြပြပေးတော့ဖြစ်ပါတယ်ဒါဆိုရင်ဒီဟာလေးကိုလုံးတက်မယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်